မင်္ဂလာပါကျွန်တော်အခုဖတ်ပြပေးပါတော့ဆရာကျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုဒုတိယပိုင်း1986 1984ဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်တောနဲ့တောင်1989 1982အခက်တဲ့လှေသမားဟာဟိုးအဝေးရဲ့ကျွန်းတွေမှာကောက်သိမ်းပြီးတော့သူ့အိမ်ရင်းချင်းနဲ့သူ့မျက်ချောင်းထံပြန်လာခဲ့တယ်။သူ့အိမ်ပြန်ခီးတွင်ဂျာမန်ကဗျာဆရာဟစ်လတာလင်းအိမ်ဆိုသောကဗျာလေးကိုစိတ်ထဲရရွကြည့်နေမိသည်။လက်လက်ဆက်ဆက်မှတ်မိနေစဲမှုကျေနပ်တယ်လို့လည်းဖြစ်သွားသည်။ဆင်ဆက်ဤကဗျာလေးကိုသူတွေ့ခဲ့ဘူးဒီမှာကြာပါပြီ။ဆရာမကြီးဒေါ်ဂျီအေးဤဝိတ္ထုတပုတ်မောင်နှမမျှနန္ဒာဖြစ်လိမ့်မည်ထင်သည်။ဝိတ္ထုတပုတ်တွင်ဖြစ်သည်။အဝေးတနေရာမှအိမ်ကိုပြန်လာရသည့်အခါတိုင်းဤကဗျာလေးကိုတခုတ်တည်းရွတ်နေကြအထူးသဖြင့်အခုလိုဒုက္ခခံစားခြင်းတွေတပိတ်တပိုက်နဲ့အိမ်ပြန်ချိန်မျိုးကိုလည်းအိမ်ပြန်ချိန်ပါရဲ့ဒါပေမဲ့ကို့မှာဘာများရိတ်သိမ်းစရာရှိပါသလဲဒုက္ခခံစားခြင်းသာရိတ်သိမ်းခဲ့ရတယ်ပြတင်းမှာငေးကြည့်လိုက်တော့စိတ်ညွတ်ညွတ်မဲဆဲပင်တန်းကိုစိတ်မန်းနဲ့လမ်းမြရသည်တောင်မြို့အမရပူရမြို့ကိုပင်ကြော်ခဲ့ပါပကောတရရိပ်ပြေးထွက်လာတော့ယထာဤနောက်တွင်မန္တလေးကကြံရိပ်ခဲ့လေပြီနှစ်ပေါင်း၃နှစ်ခွဲကျော်၄နှစ်၄ပါးကြောက်ချနေခဲ့ရသောမန္တလေးဘူးဝမှာထွက်လိုက်တော့အယယလင်းလွန်းနေသည်အယယစူညံလွန်းနေသည်အယယရှုပ်ထွေးလွန်းနေသည်ယထာဘော်ရောက်တော့မှပဲတဘာဝရေမြေတော့တောင်ဤတည်ငြိမ်သောအလှကိုပြန်တွေ့ရတော့သည်သူလိုက်ပါလာသောယထာကတောင်မြို့ကိုကျော်ပြီးအမရဘူရစိတ်ကန်းသူချင်းကပ်လာသည်ပြာလဲလဲအေယာရီမြည်နှင့်စိတ်မြတ်မြတ်စကိုင်းတော်ယူကစီးကျုံနေသည်ဟိုးတောင်ဘက်ဆုံးကစိုးပုံရရှင်ဟိုးမြောက်ဘက်ဆုံးကဗရများစီသည်ဟိုးတစ်ချိန်ကလဲယခုလိုယထာဘော်မှာပင်စကိုင်းတောင်ရုံမှာဇေဒီပထိုးတွေကိုစိတ်ကူးဖြင့်ရေတွက်ခဲကြဘူးသည်တွေးပြီးတော့မစုံစည်းခဲ့သောခြေဦးသူကိုလှိုက်ခနဲ့သတိရလိုက်သည်ရွတ်လက်ဆကပြားတစကအာယုံထဲတိုးဝင်လာပြန်သည်မိတ်ဆွေမြက်ကန်းနှစ်ဖူးရဲ့တင့်ဟာကိုယ့်ကိုဝေးမြူကြီးပြင်းစေခဲ့တယ်အချစ်ရဲ့ဝေဒနာကိုရောတတ်တရာရအောင်တင်မတတ်နိုင်ပေဘူးလားမတည်ငြိမ်လွင်မျောခြင်းစဲစိတ်တေလေးကိုမနှဲချုံငင်ဖမ်းဆုပ်ထားလိုက်ရသည်သူမနေ့ကပဲမန္တလေးထောင်မှလွတ်လာခဲ့သည်အရေးရမြဒုက္ခတွေပတ်လည်ဝိုင်းနေသောအန္တရာယ်တော်တွေတွင်တငယ်ချင်းတို့ကိုထားခဲ့ရပြီးစိတ်ထဲကပျော်လာသည်တော့မဟုတ်သူ့အမမိသားစုနဲ့တငယ်ချင်းထွန်းစော်တို့သူ့ကိုလာကြကြတော့စိတ်ထဲကပျော်တယ်လို့တော့ဖြစ်သွားသည်တိုင်းမဲ့ခဏပါပဲညောက်တော့ထွန်းစော်နဲ့လက်ဖေးကြိုင်ထိုင်ဖြစ်သည်ထွန်းစော်သိချင်သောထောင်ထဲအခြေအနေတွေကိုပြောပြရသည်သူသိချင်သောအပြင်ကအခြေအနေကိုထွန်းစော်စီနေရသည်ဦးလေးဦးမောင်ကိုကိုတွေ့ဖြစ်သေးလားသူ့အမေကိုထွန်းစော်ကခေါင်းငိမ့်ပြသည်ပြီးမှအခြေအနေတစုံလုံးကိုရှင်းပြဖို့စကားစသည်ဟုတ်နကောင်ထုံးအောင်ထုံးအောင်တို့ကြီးအကိုချမ်းပါမိညာကအုပ်စုကလူတွေခဏခိုသွားသေးရဲ့ဗျသူတို့ချိန်ပေးခဲ့တဲ့အဆက်အသွယ်တချို့လည်းရှိတယ်ခမပြောတဲ့ဥမောင်ကိုတို့ပလင်းခွဲဖွဲ့တဲ့အတူတူပါပဲအဲ့ဒီတော့ပါတီနဲ့အဆက်အသွယ်ရပြီလားသူကစိတ်မရှင်သူသိချင်တာကသာဇွတ်မိနေသည်အရှိမရဘူးနဲ့တော့ဆက်လို့မရဘူးတရားရှိစစ်တွေသားနဲ့တော့ချိန်ပြီတယ်ဒါဖြင့်သွားကြမယ်လေမင်းတို့ငါ့ကိုစောင့်နေရမလားအခုငါလည်းလွတ်ပြီလေအများဆုံးသွားကြတာပေါ့သူကတက်ကြွသလောက်ထုံးစော်မှာ ADA ဆက်ဖြစ်နေသည်ပုံမှန်အားဖြင့်ဆိုရင်ထုံးစော်ဇေယျမှာဤသို့မဟုတ်အမြဲလိုတက်ကြွရှင်သန်နေသူမျိုးဖြစ်သည်ထုံးစော်ကခေါင်းကိုဖြည်းဖြည်းချင်းခိုင်းစိတ်ပြက်လက်ပြက်ပြောနေသည်အခြေအနေကခမားထင်သလောက်မယိုးရှင်းဘူးဗျသူထုံးစော်မျက်နှာကိုကြည့်လိုက်သည်ထုံးစော်ကဆက်ပြောသည်ပါတီရဲ့သဘောကကျွန်တော်တို့တောကိုစေခြင်းမတူဘူးမြေပေါ်ယူကြီးကလည်းပြူကာစဆိုတော့ကျွန်တော်တို့နောင်လာမဲ့ယူကြီးအတွက်ရေရှည်မြုပ်ချင်တူတယ်သူသဘောထားကိုချက်ချင်းတုံ့ပြန်ပြောလိုက်သည်ယူကြီးကရေးကြည့်ပါလေရေရှည်မြုပ်ဖို့ဆိုတာလည်းလိုအပ်ပါတယ်ဒါပေမဲ့ဒိုလဲတစ်ခါဖန်ခံတည်ပြီးသား exposure ဖြစ်ပြီးသားလူတွေနဲ့ရေရှည်မြုပ်မယ်ဆိုရင်တော့အန္တရာယ်ရှိတယ်ပါတီအနေနဲ့လူသစ်တွေဖော်ထုတ်ဖို့လိုလိမ့်မယ်ထင်တယ်ဒါနဲ့နေပါဦးဒီကိစ္စရဲ့ဘယ်သူကတောင်းဝင်ခံနေရတော့မင်းလားကျွန်တော်မဟုတ်ဘူးဗျဟာဂျီထုံးစော်ပြောတော့ဟာဂျီဆိုဒီကအောင်မြင့်ကိုဆိုလို့ရင်းဖြစ်သည်ဒါပြင်ကဟာဂျီနဲ့တွေ့ကျင်တယ်ကွာငါသဘောထားကိုလည်းပြောပြခြင်းတယ်ခင်ဗျားဘယ်တော့မှမရပြမလဲမနဲ့ပြန်ဒါပြင်အချိန်ရမှာမဟုတ်တော့ဘူးကြိုက်လေကျွန်တော်ပဲဟာဂျီကိုပြန်ပြောလိုက်ပါမယ်တို့ဖြင့်တို့နှစ်ယောက်စိတ်ပြက်လက်ပြက်လူချင်းခွဲလိုက်ကြသည်ထိုးရင်းညာလည်းသူ့မှာတတော်နဲ့အိတ်ပဲပြောတင့်လွင်တို့ကြည်လင်းတို့အစင်မပြေပါမလားတို့ကထောင်ထဲနဲ့၃နှစ်လောက်နေရအောင်မီတွေးပြီးတော့တို့အတွက်စိတ်မကောင်းမနေ့၄နာရီခွဲတည်းတည်းဖြတ်ခနဲ့အိတ်ရမှာလို့ဒီပြပြတဲ့လေလူလက်ချပြီးဆောင်းကိုခောက်သည်ဆောင်းခောက်နေမှမိမိလွတ်ပြီးအိမ်ပြန်ရောက်နေပြီကိုသတိရတော့ပြုံးရသည်သည်ညနေ2နာရီလောက်တွင်သူ့အမမိသားစုကိုနှုတ်ဆက်ပြီးဘူတာဆင်းခဲ့သည်မ
မုံရရထညနေ၃နာရီခွဲတက်တာလောက်တွင်ထွက်မိဟုဆိုသည်သူဂူရာယုံထဲသို့ငိုက်ဆိုင်ငိုက်ဆိုင်နေဝင်လာသည်ကလေးမလေးနှစ်ယောက်ကသူ့ရှေ့မှာဖြတ်ပြီးသွားသည်ရှေ့မှာပြီးလာတော့မိန်းကလေးပါသူ့ကိုဝင်တိုက်လိုက်တော့မလို့ရှိရသူ့မှာမနေပင်နောက်ဆုတ်လိုက်ရသည်ကောင်းပါကလေးကခါကလေးညော်လက်ကိုလေးချီကသူ့ကိုကြားလို့ရုံတိုးတိုးလေးပြောသည်ကတော့နော်နတ်မောင်တော်စံရကြမှာတဲပြောင်းတော်မျက်နှာလေးပါတကယ်က
စ်တိုင်းပြီးမေရော်တွင်ချီနောင်ထိုင်ရာမျက်နာတော်တော်လေးမှပို၍ပင်တွေ့ပြောင်းသလိုဖြစ်နေသည်ကလေးမကလေးကခက်ခဲတဲ့အတန်ထွက်ရေကရှန်နိုးဟန်ဖြင့်လက်ခနဲ့ပြေးထွက်သွားသည်ထိုနေ့မှစောင်းဝင်ခါစားမှုရာသီဥတုမှာတာတော့တာယာရှိနေသည်တို့တိုင်းသူ့ကိုဝင်တိုင်းပြီးမတက်ပြေးထွက်သွားသောတွယ်တွယ်နှွဲ့တဲ့ကလေးမလေးမှပဝင်းစီကိုသတိထားမိရဲ့မရှိပါတဘာဝအတိုင်းရွှင်မြူးလျက်ရှိနေသည်အပူပင်ကင်းမဲ့ဟန်ရှိသောသူမကိုငေးကြည့်ရင်းမှပင်စိတ်ထဲကလိုလိုပြောလာသည်ဒီတကယ်မှနဲ့ဘာကြောင့်များဒီလောက်တော့ပြောနေပါလဲဘာရီများတွေးနေတာပါလဲမတွေးပဲမငေးပဲမနေတတ်သောသူမဟိုတွေးဒီတွေးဟိုငေးဒီငေးနေပဲယထာပေါ်တက်ခဲ့ရသည်ယထာဘယ်အချိန်ထွက်လို့ထွက်မှန်းမသိစောစောကကလေးမလေးဘယ်ရောက်လို့ရောက်မှန်းမသိရွတ်လက်စလင်းကြပြအချဘက်ကိုစဉ်းစားရင်းချချလည်းနေတော့သည်နောက်ဆုံးဇေယျမြေကြီးတောအုပ်တွေကိုမြင်တော့မှစဉ်းစားလို့ရသွားသည်အိုးကိုကလေးဘဝရဲ့တောအုပ်များကိုအိမ်ပြန်လာရင်ရင်းချဲချင်းကိုတပံပေးနိုင်ပါဦးမလားအော်တိုဘာလာနဲ့ဝင်လာပြီဟုတ်ညာဦးလေပြီးရင်စောင်းတတိကပါလာသည်အဆက်မပြတ်တိုးဝင်နေသောလေထဲတွင်မိုးလာနှင်းလာမသိအေးမြသောအထီးတွေကိုရနေသည်အပြင်လေနှင့်မထီးတွေ့ရသည်မှာကြာပြီဖြစ်သောသူမှာအေးစိမ့်စိမ့်ဖြစ်လာသည်တကားပိတ်ပြီးဇွဲအိမ်မှဖြစ်တော့မည်အတွေ့တော့အဆုံးမသက်သိမိပါမယ်တကားကိုပိတ်လိုက်သည်နောက်ကိုရောမိရင်မျက်လုံးကိုပိတ်လိုက်သည်အိပ်ပျော်ခြင်းကိုမရောက်တတ်သေးသည်မို့သူ့ပဝင်းချင်မှလှုပ်ရှားမှုအတန်ပလန်တွေကိုမှကြားနေရသည်ရှေ့မျက်နှာရှင်းဆိုင်ကုန်းတွင်အသက်ခန့်ငယ်ငယ်မိန်းမနှစ်ယောက်ရှိနေသည်ကိုတော့သူယထာဘောရောက်ခါစားကပဲသတိပြုမိသည်ထို့ထက်တော့ဘာမှပုံမသိသူကိုယ်တိုင်ကလည်းဓာမျိုးတွေဂယူးဆိုင်တတ်တယ်မဟုတ်ယခုမျက်စိမိတ်ထားသည့်ရာမှာပင်သူ့ရှေ့မှာမျိုးသမီးမှာရှေ့သို့ကိုင်းညွတ်ပြီးသူ့မျက်နှာကိုအနီးကပ်အကဲခတ်နေသည်ကိုစိတ်မန်းနေသိနေသည်သူမိတ်ထားသောမျက်စိကိုမေးရီလို့၍မတိမတာကြည့်လိုက်သည်လွင့်နေသောပဝါစာကြားမှနှုတ်နယ်ပြုတ်ပြသောမျက်နှာလေးကိုတွေ့လိုက်ရသည်သူချက်ချင်းမတ်မိလိုက်ပါသည်သောသောကသူ့ကိုဝင်တိုက်မိမလို့ဖြစ်သောမင်းကလေးဟေးဖြူဖြူဘာလုပ်တာလဲသူ့မှာဘေးမှာအဖော်ကလေးမကြီးခတ်တူတူခတ်အုပ်အတန်ကိုကြားလိုက်ရရာသူမျက်စိကိုဇွတ်ပြန့်မိတ်လိုက်ရသည်နားနဲ့စိတ်ကိုမူဖွင့်ထားပြီးသူတို့ပြောရတွေကိုနားဆွနေပြီဒီလူကြီးအိတ်နေပြီလားလို့ကြည့်နေတာဘာလုပ်ဖို့လဲဘယ်နေမှဖွင့်ခြင်းလို့ဟာမဖွင့်ပါနဲ့သူကြည့်ရတာကျဲမကြီးမကောင်းဘူးထင်တယ်ကြည့်ပါလားလူကလည်းပိန်ချုံလို့သူတို့နှစ်ယောက်တူတူလေးပြောနေကြတော့လဲသူကတော့အသေးစိတ်ကြားနေရသည်သူစိတ်ထဲမှာလဲရဲချင်းတို့လိုပျော်တို့လိုဖြစ်လာသည်သူထပြီးပြတင်းပေါက်ဖွင့်ပေးလိုက်ရင်ထိုကလေးမှပျော်နေပြီလားစဉ်းစားနေစဲမှာပဲအနီကလေးမရဲ့အတန်ကိုကြားလိုက်ရသည်ဟေးနေသူ့ကိုတခြားကြည့်တာနည်းနည်းလေးလှုပ်လိုက်တာနဲ့ငါ့ကိုပြောငါပြတင်းတကားဖွင့်မလို့သူ့မှာလှုပ်ပင်မလို့ရဲမက်စီကိုနှစာတိုးပေးလိုက်ရသည်ကလေးမဖွက်ဖွာလေးထားပြီးကြတာပြတင်းတကားကိုရွရွရလေးမှတင်သည်ပြတင်းပေါက်တရုတ်ကံများအပေါ်ရောက်သွားသည်နှင့်လိုက်ရောက်သည်ကြာမြင့်စွာကပင်တကားအပွင့်ကိုတိတ်တဆိတ်ချောင်းမြောင်းလျက်ရှိတကယ်လို့ယထာတွေ့တဲ့သူတလဟောယိုစီးဖြာကြတာလေဟဲတာလိုက်တယ်လားကလေးမဝမ်းသာအားရဖြင့်သူမခန္ဓာကိုအပေါ်ပိုင်းတစ်ခုလုံးနေပါဂဒင်းရဲ့ပြည်သူထုတ်လိုက်သည်ယထာလည်းဘက်သို့ခိုက်ကြနေသောတစ်ပင်တန်းများနဲ့သူမ၏ပဝါစာချမ်းမှဆန်ရွယ်စာများမှငွေလာရောင်ဖြင့်ဆွတ်ဆွတ်ဖြူလျက်ရှိသည်အဆိုပါတစ်ပင်တန်းများနဲ့လာရောင်ဆွပြန်းထားသည့်ဆန်ရွယ်များနောက်မှကောင်းငင်ကြီးကပိမ့်ပိမ့်ပိတ်နေသောမဟုရာနတ်ထိုညာကတရင်ကျွလမ်းပြီကျော်ပြီဖေဟာကျယ်ရီစုံသောညတညာပဲဟေးဟိုမှာမောင်ရင်ဆိုင်ထန်းဖြူဖြူဆိုသောကလေးမကကောင်းငင်ကိုလက်ညှိုးညွှန်၍ဝမ်းသာအားရဝနေသည်သူကောင်းကိုမဆိုစလောက်ဆောင်၍မျက်စိကိုမတိမတာဖွင့်ကြည့်တော့လဲဘာမှမမြင်ရဖြူဖြူအဖော်ကလေးမရဲ့အတန်ကိုသာကြားနေရသည်ငါဖြစ်မမြင်ပါဟဲနေရာလဲကန်းလိုက်တာဟာဟိုမှာ80ချင်းအမီးထောင်ပြီလားအလကားထောင်ပါမလားဟဲ့ခုမှ9နာရီလောက်ရှိသေးတာထိုစင်ပါပင်တိမ်တိုက်တစ်ခုမှရုံထွက်ကအနောက်ဖွဲ့ကင်းသွားသောလာမင်းကြီးကချောချောမြမြကြီးထွက်ပေါ်လာသည်လွန်ရောကျွန်ရောလာစန်းတည့်ရက်နှစ်ရက်လောက်သာရှိလျော်ပြီထင်သည်လာကွေးကွေးပါနာဝါလီလေးတစ်စင်းလိုတိမ်တိုက်တွေကြားရွက်လွင့်နေသည်ဟဲလာမင်းကြီးထွက်လာပြီတော့ဖြူဖြူကလက်နှစ်ဖက်ကိုဆန်တဲ့အားရဝမ်းသာဟောလိုက်သည်ဟန်ချက်ပြတ်တလို့ဖြစ်သွားသောသူပတ်ကိုကြည့်ပြီးတငယ်ချင်းမလေးကစိုးရိမ်တကြီးသတိပေးနေသည်ဟဲဖြူဖြူလိမ့်ကြမယ်နော်မကြပါဘူးခါနေရာလဲဟဲ့
lamin yu chi de le ke le ne du ya do phyu phyu sa ga ja ro tu lamin ji ko me sin sin myaw mya phin kho ji dai di hop ba ta ke le ke le phat ke bu do ka bya ra sa ga tu a yon ne a lu lu do win la di to ra san sa chan pe la yi kwe sa nyu han le da dan lin mo yan pin che ngwe pin le that sain che byu win sa ya da gung da ya yi ngwe le paw ma nan ka bya thaw mai ji u sain de yau pi ka de ya ဟုတ်ရှုပ်ပြောက်ွယ်သွားခဲ့တော့ခဗျာဝိညာဉ်မှာသူ့ရင်ထဲဘလို့ကဘလို့ဖူးပွင့်လာတယ်မသိအဲ့ဒီလာမင်းကလေးပေါ့ငါတက်စီးကျင်လိုက်တာဟာဖြူဖြူကခေါင်းကလေးမော်ပြီးတူတူလေးပြောနေသည်တအားသူတငယ်ချင်းမကအားပေးထောမနာပြုသည်အယူးမသူမရဲ့စိတ်ကူးယူသွတ်မှုတွင်သူ့ကဗျာလိပ်ပြန်နဲ့အထွတ်တင်ရေစိတ်ပေါက်လာသည်ဆရာတရား၏ငွေလီပေါ်မှကဗျာကိုအတန်မထွက်စေပဲရွံ့နေပြီငွေလီထက်၌ချစ်သက်တုံနဲ့ကညာမယ်နဲ့ကြည်စေဖယံမွေ့မွေ့နန်းသည်အနန်းအနန်းပီတိလွမ်းမြနန်း၍နေစဉ်ငွေလေရင်လဲတွင်တွင်တိမ့်တိမ့်တလိမ့်လိမ့်နဲ့ငိမ့်ငိမ့်လိုင်းကြဆိုက်ဆိုက်သွားသည်ကမ်းမတိမ်တောင်ဆိုက်ကြဤကဲဖြူဖြူဒီလောက်ဆိုတော့လောက်ပြီဗရေဘောက်ပြန်ပေးလိုက်တော့ဟိုလူကြီးကိုအားနာဖို့ကောင်းလာပြီသူမတကယ်ချင်းသတိပေးသံကိုကြတော့မမိတ်ပါနဲ့ဟုပြောဖို့စဉ်းစားလိုက်သည်သည်နောက်မှအိတ်ရှင်အောင်ဆောင်ထားမှန်းသတိရလိုက်၍ဗစက်ကိုအချိန်မီပေးလိုက်ရသည်ဖြူဖြူကတော့လာချမ်းကလေးမှမျက်လုံးမခွာပဲတို့တို့လေးပြောနေသည်နေပါဦးဟာနေရလဲဟိုလူကြီးလဲခုလို့ဆိုတို့နေတော့ပါပြီကြားရတော့မပြုံးမိအောင်မနေထိုင်လိုက်ရသည်ဖြူဖြူတငယ်ချင်းအတန်ကိုမူမကြားရတော့အိပ်ပျော်သွားရန်တူသည်ဖြူဖြူအတန်ကိုမူတစ်ချက်တစ်ချက်တို့တို့လေးကြားနေရသည်စကားပြောနေသည်လားကြပြာရွံ့နေသည်လားသိမ့်မတဲ့ကွယ်တေချာနားဆိုင်ထောင်တော့မှတချင်းတစ်ပုဒ်ကိုလွန်းလွန်းဆွေးဆွေးညင်ညွတ်နေသည်ကိုသတိပြုမိသည်သူမျက်စိကိုပိတ်ပြီးနားဆွဲနေလိုက်သည်ထာဝစဉ်အမြဲမမိတ်နိုင်သည်နေ့စဉ်ခင်မင်ဆွဲလန့်သည်လာစံတော်ဝေရင်းမြူ၏ဆိုင်တော်နှစ်ယောက်ချင်းလဲသဘောတူကြီးချစ်တင်းလဲနှောခဲ့သည်တို့တို့လေးညီးနေသောသချင်းတံမှာပြုတ်တရတိတ်ဆိတ်သွားသည်ဖြူဖြူကသူ့တငယ်ချင်းကိုတလက်သူ့ကိုတလက်ကြည့်သည်ပြီးအပြင်ဘက်မှလာမင်းကြီးတို့မျှော်ကြည့်ရင်းစိတ်ပြက်လက်ပြက်ပြောနေသည်ဘလောက်လှတဲ့ညာလဲကွယ်ဒီလိုညာမျိုးမှာဒီမိမကလည်းအဲ့လိုဟိုလူကြီးကလည်းတို့လိုသူ့ဘလို့မှမနေနိုင်တော့စိတ်မက်ကမထိန်ချုပ်နိုင်မိမှပဲသူ့နှကန်းတွေကပြောရုံတန်းသွားသည်ဟောတော့သူကမအိတ်ဖဲကိုအိတ်ရှောင်ဆောင်နေတာသူဟဲ့ပပကြီးပြောလိုက်မိသည်ဖြူဖြူကသူမမျက်နှာကိုပဝါစနေကွယ်ကရှက်နေတော့သည်သူမျက်စိကိုဇုံပိတ်ပြီးမသိကြိုးကြုံနေလိုက်ပါသည်ဖြူဖြူကတော့တစ်ချက်တစ်ချက်ခိုးကြည့်နေသည်သည်ဘာစကားမှတော့မပြောတော့သူလည်းမေးကနေပြောသွားသည်သူအိတ်ရကနိုးတော့မုံရဘူတာရောက်နေပြီလူတန်တွေစူးစူးညံကြတော့မှသူလူလဲထားလိုက်ရသည်ညနေချင်းဆိုင်ကုန်ကိုကြည့်လိုက်တော့ဖြူဖြူတို့နှစ်ယောက်မရှိကြတော့သူထိုနေ့ညယထားဖြင့်ပြန်ရောက်ပြီဆိုသည်ကိုသူ့အမကဖုံးကြိုဆက်ထား၍သူ့ကိုအင်းရှိလူကုန်ကကြိုနေကြသည်အင်းရှိလူကုန်ဆိုရရင်အမေဦးလေးနဲ့ဒွေးလေးတို့သာရှိသည်တခါကမောင်နှမခုနှစ်ယောက်ဖြင့်တိုက်မြိုက်စီကားမြဲသူတို့အိမ်မှာခုတော့အိမ်သားသုံးယောက်သာရှိတော့သည်သူ့အဖေမှာသူကိုရဲနှစ်ကပင်ကွယ်လွန်သွားခဲ့ပြီအမတွေကိုရီမှာလည်းသူ့အိမ်ထောင်ထဲသူဖြစ်နေကြပြီအိမ်တော်မကြသေးသူဆို၍သူနဲ့သူ့အထက်ကအမသာရှိသည်သူ့အမမှာအိမ်တွေမရှိရေဦးတွေအလုံးဝင်နေသည်သူဝင်ရောက်တော့အမေနဲ့တွေ့လေးသာရှိသည်ဦးလေးကသူ့ကိုတွားကြိုသည်ဟုသိရသည်သူနဲ့မရဘလို့လွဲလာသည်မသိသူပြန်ရောက်ပြီးတောင်းလောက်ကြားမှဦးလေးပြန်ရောက်လာသည်စကားပြုငါပြောတတ်သူမဟုတ်၏ဦးလေးကဘာစကားမှမပြောတော့လဲဦးလေးမျက်နှာကြည့်လိုက်ရင်းမင်းသူ့ဤဝမ်းသာပီတိကိုမှန်းဆနိုင်ပါသည်သူညမတွေ့လေးကိုပဲတပွားပွားပြောနေသည်ဟဲ့နှမင်းခုပါဟာနေတူစာရောပေါ့တွေးလေးမှာဦးလေးထက်ပင်စကားနေသည်သည်ဓမင်းတွေခုခက်ပြင်ဆင်၍သူ့ဓမင်းပကံတဲ့သို့ဟင်းတွေခတ်ထည့်ပေးနေသည်တွေးလေးမျက်နှာကိုကြည့်လိုက်တော့ဟာပပကြီးပြောနေသည်သူတို့မောင်နှမတောင်းအထွေတွင်စကားအနည်းဆုံးကအမေပင်သူ့ရောက်ကလေးကစကားတစ်ခေါက်မှမပြောသေးသူ့မျက်နှာကိုသာတစ်ချိန်လုံးငေးကြည့်နေသည်ဓမင်းစားပြီးသည့်အထီလဲလူစုအခွဲနိုင်သည်သူ့ဘေးမှာသာဝိုင်းနေကြသည်အမေဈေးမထွက်တော့ဘူးလားအင်းအမေဖေကဒါပဲဖြစ်သည်ဦးလေးကကြားထဲမှာဝင်ရှင်းပြသည်အသက်ကြီးပြီဆိုတော့မင်းအမတွေကဈေးမထွက်စေချင်တော့ဘူးလေမင်းမရောတိတ်ကြည်နဲ့ဟန်မတူဘူးငါကပြင်းလို့ပါအခုငါသားရှိပြီဆိုတော့မပြင်းတော့ပါဘူးအမေကသူ့မျက်နှာကိုဒစိမ့်စိမ့်ကြည့်ရင်ပြောသည်အိမ်စိတ်ကောမင်းအမတွေအကိုကြီးဝိုင်းထောက်ကြရလေအဖေမရှိတော့ကလေးကအမေတို့မောင်နှမအမေနဲ့ဦးလေးကဈေးအောင်ပြီးအိမ်စည်းဝါးကြီးကိုဦးဆောင်ခဲ့သည်အမကြီးတို့ကကြောက်ထွက်ပြီးအလုံးလုံးကအမေတို့ကိုကူသည်တပိုင်းစားပညာရေးကိုတော့ပြင်းပမှလွတ်ဖြေကခရီးဆက်သည်ဒီလိုနဲ့သူတို့အငယ်တွေမတောက်မတမဆောင်ကြပဲပညာသင်ခွင့်ရခဲ့သည်ခုဆိုရင်သူအားလွဲပြီးအားလုံးဘွဲကိုစီအလုပ်ကိုစီရှိနေပြီ
two mother decadori, nebom miasa, jacket di die. Town dress of the women, Ray, Bam, am she? Mamma, TV Puma, Tine, Jenshi. The shallow, do me now, Dangini, or Duliga. Two ago, Ulego, lamb your lady. May I let the Italy man as a mound? Pazakata, Jemari, me don't doubt Dini dole. Look out of the new mark, idea, and TV go top with thee. Oh, TV went how? Oh, there, may Mary will be tara. Ulega went to a hand, and you'll be on the journey. TV got yank him and sonny chevy. Julia Bian, Marse and Yank. Lucian of Yama, boss and thanks you. Yeah, I'll do a jay remain. Really got two men are in the way, they line it or chigo. TV is a creator to Bionady. Now the door, Marse and Yanguda, say by Labaji or day. I may a jiriga, two men are my low, I'm a car. Two good at Bionjing agency. Ulega or two men are let TV the legie. That's it is his car with Bionady. Maybe man, HLA. Shower, eh, may bow. Then I'll let TV teach him, my dear. Two Tom jagging up, Pama being TV my body. Two Tom, my looting name, my TV subbody. Do a drag, TV my do a drag, dear sir. Don't it die, TV in Iowa and Salu, me ever. Do knit the ladder and jingle in Jaja Machina. Toma say, Lunia do a gagula. Lucian or Jimmy, Bubia do Hadagula. Does he sing with Alumia? Without the boy, show me a mugada. To the goal of Rambo Pansa Harody. Tolinia, eh, I tell you, Roma. Perogama, Ali and Namtake Udo, without the Siwaigo, a few minutes we are ready. To John Amhodo, I don't know Yami, and there's a go in go John Ayan, a lot of cool alone, my pit of me. I may Ulane and really Rodra, I go a marry, why won't talk about me though, easy Tema, Kaya Sadam Nilum Pito. To Balomini, Jushin Biamido, Jushin the cool army Boso Diva, Chenodi, Sachin with people. Now so Jam Wills in Aladi. Tazo ye, Uma Bokaza. Misa Gamido, Tazo a yenny demilo, a chain of army, Tamamo Usanji, Maria, you ma Sam Wimido, Tazo a yeno jidami, Toto Mimian with Bobby. Luemi, Mati a yenigo, Amari Sima Tommy is a good hair, Yashimi a yenigo would be so piamigo, say don't know Chalabi. Tilone, two ABL be to bear a dream army, Moya Mane at Telangiango, two truckedi, Mane Ada Gama, Jakuaka, Moya Dita Goli Pinishi. To the engine of my data golly train, say a penny with the adi. I took the pin, Tanshui. Tanshui, ma, Moya data golly, when you eat Hanabu. Tanshui and Duga, say anti the engine. Moya data golly, she. Tanshui, Jessama, never genuine. Two toil lila son Zambo, so piety. Hey, go away, maybe no lale. Tanshui, I do, wonder I see Jodi. The engineer, two a jungle, Johnny, Dojayama. Now you wait at the hand, shake on Gadi. Lagua, Jonkan, do I be the pay, Toys, happy up. Tora Boga, but a mother made such a yin like each in the air. Then she got Upo Sashiago yin like Badi. The Jane call you the Dowdy Ponido, a jita Upo Sajime. A hunga going out of Potaragua, she bets on your gum bobby. Toronia Jessia and she are to truck her jaddy. Then she Jessama, then she ego, and I didn't kind to an end to be. But not that, Mamma Ya. I don't pay attention, Eddie. Shanago Jidado, but then you, like one Jamario, do yaddy. Call in the town to the Lashi me. To go Maria, Usan, if you got the Lagos in Usan lobby. Pinali no, Usan, you and Jamarigo, basically. That's when you mean with Bobby. Not Jamwim La Luga. Shiny, me a balloon waging on it. A cowbola, Usana. Waging out of Usan Oga. I met Yeniga Jima. I'm a denial. May I love Binili? General Pivijima Babo. I change in the Bewa, Pibari. Never me a going blown waging arrow. Taya lava. Then she got the ha already. Amelie, the lam yawa, you da, the high you da, no more percentage, hobbila. Neo, what chance I'll be my life, lemme. Come, Billy, la, tell me the reason, do I jam. Tronio lapis and Tai Luma jagging. Ciao, Jinny, Mogon, Tino Yoradi. Ciao, Jigan, Mena, Pipene. Then she go, Lambio di. Tell all time, you know, say, I'll then she. Oh, okay, time on timer. Ciao, Jigan, do me now, Miji. I don't anna hammer. Chao Jimmy, Tina Bonity. Anna never be obvious, it'll be. Because see, I will win with John Neville, my name. You nigga, you jar haluva. Yeah? Do an old daddy. Then she got living daddy. Then she had them on toda jump donity. To a gem we would genocide that I mean, ah, and in a bomb sign. Hobare, General Nalibari. You nigga, Larry, you jar shampoo. Anna and a bureau, ah. Now sooner do got a show, Billy Ali. She and her daughter is winning. Chao Jin and Mogon Tango Rom Hope. Munez or Anna by Puego Pity. Oh, do
တို့တွေမှာကျောင်းပြန်တက်ဖို့နေနေသသားကျောင်းသားပဲအကက်မခံတော့ပါလားပြီးတော့ပင်ဆိုစေထိုနေ့မှာဆက်ပြီးဒေသကောလိပ်ဘက်သို့ခြေဦးမလှဲတော့ပါစီအိမ်မရောက်သေးနဲ့ကြက်ချံဆောက်ဖို့စဉ်းစားရသည်ဝိမီရဲ့လုပ်တင်သာစိတ်ကိုမြုပ်ထားတော့မြည်ဟုစိတ်ကူးလိုက်သည်ဝိမီနဲ့ဆိုင်သောစာအုပ်စာတမ်းတွေကိုစုရဖတ်ရသည်တလားစာဝိမီရဲ့စာတွေဝယ်ပြီးစုသွားရသည်တို့အိမ်နောက်ဘေးတွင်အမေတို့ဦးလေးတို့အရွယ်ကောင်းစဉ်ကပဲကြော်ကြော်သောအဆောက်အုံတစ်ခုရှိသည်ထိုဆောင်ကိုမျက်ကွက်တွေကပြီးချက်ချံလုပ်လိုက်သည်အားလုံးစင်နေဖြစ်သည်နဲ့တန်းရွှေစီလူလွတ်အကြောင်းကြားသည်တန်းရွှေကသူ့စီကိုဥစမ်းမရမ်းအရွယ်တရားပို့ပေးလိုက်သည်သူလည်းထိုနေ့မှစရွေလှုပ်ရှုပ်တော်သည်မနက်မိုးလေးသည်နဲ့ပထမအချိန်ကျက်စာအချောက်ကျွေးသည်နောက်စပိန်တစည်းကိုဆွဲကသူ့အရှိတ်အင်းဆက်သို့ထွက်သည်တွေ့သည်မဗေဒာပင်တွေကိုရှားတလောက်အိတ်ထဲထည့်ပြီးအိမ်ပြန်သည်သည်အရောက်တော့ဗေဒာတွေကိုနှုတ်နှုတ်ဆင်သည်နေ့လယ်12နာရီလောက်ရောက်တော့နေ့လယ်စာအစာစိမ့်ကျွေးသည်အစာစိမ်းကသူနှုတ်နှုတ်စင်သာသောဗေဒပင်များပဲ။နောက်ညနေ9နာရီလောက်တွင်ညနေစာအစာကြောက်ထက်ကျွေးသည်။တတိကုံအားရသည်မရှိ။သူ့အချိန်နဲ့သူပုံမှန်လေပတ်နေတော့သည်။သူကြံမွေးသည်ကိုသူ့အိမ်ကဘာမှမပြောပါ။ပါးစပ်မှထုတ်မပြောသည့်တိုင်းဘဝင်ကြဟန်တော့မရှိ။အမေကမူသူ့အစာစိမ်းဗေဒစင်နေစဉ်လာကြည့်ပြီးတိုးတိုးပြောသည်။အခုတော့လူကြီးသားရဲ့အမေမကြိုက်လာသည်ကိုသူသိပါသည်။တိုးတစေဘာမှတော့ပြန်မပြော။အရေးကြီးသည်ကအမေလက်ထဲမြဲမြဲငွေရက်နိုင်ဖို့ပဲ။ကျမရီဥဆုံးတလောက်ရှိတော့ဦးလေးမှသူ့အလုပ်ကိုစိတ်ဝင်စားဟန်ပြလာသည်သူကြက်စာဆက်နေစဉ်ဦးလေးလာလာကြည့်ပြီးပစုံလေးပူထည့်လိုက်ပါကွာပြောတော့စိတ်ထဲကပြောရသေးသည်သူ့အိမ်တို့ကျမရီရောက်ပြီးတလအကြာပါပဲတန်းရွှေပြောသလိုကြက်ဥတွေလှိုင်းလှိုင်းဥချီပြီးမနက်ခင်း၈နာရီ၉နာရီထိုးသည်နဲ့ကျမရီကတော်တန်ကိုနားဆွရင်သူနဲ့တွေ့လေတို့ကြက်ဥတွေအပြန်ကောက်ရသည်မှပျော်စရာကောင်းလာသည်ကြက်ဥတွေဆူထားပြီး၃ရက်တစ်ချိန်တိုင်းသွားတော့ငွေစားတွေထွက်လာသည်သူရလာတော့ငွေစားတွေကိုပြော့ပြော့ကြီးအမေးလည်အပ်လိုက်သည်ဒီလိုနဲ့သူပဲကိုမှမထွက်ဖြစ်ပဲသူ့အလုံးနဲ့သူပြောနေချိန်တွင်သူ့အိမ်တို့ကောင်းမလေးနှစ်ယောက်ရောက်လာသည်ဆရာကြီးကျွန်တော်တို့မှတ်ပြီလားရှေ့ဆုံးမှဝင်လာတော့မိန်းကလေးကသူ့အမေးစကားနဲ့နှုတ်ဆက်သည်သူစာကြည့်မျက်မှန်ကိုဖြုတ်အဝေးကြီးမျက်မှန်ကိုတက်လိုက်တော့မှကလေးမမျက်နှာကိုတဲတဲကွဲကွဲမြင်လိုက်ရသည်ရထားပေါ်ဆုံးခဲ့သည့်မိန်းကလေးပါရောလားဩမင်းတို့ကိုဟုတ်တယ်ကျွန်တော်တို့အိမ်ကဒီနားလေးတွင်ဟုတ်ပါပြီအခုလာတာဘာကိစ္စကလေးမနှစ်ယောက်တယောက်မျက်နှာတယောက်ကြည့်လိုက်ရသည်ဤပြောနေမဲပြောလိုက်ပါနောက်ဆုံးဖြူဖြူဆိုတော့ကလေးမကလေးကပဲဖွင့်ပြောတော့သည်ကျွန်တော်တို့အင်္ဂလိပ်စာသင်ပေးမလားလို့ရပါတယ်သင်တာပေါ့သူပော့ပော့ပပပဲဂတိပေးလိုက်သည်ဒီလိုနဲ့သူကျူရှင်စဖွင့်ပြသည်ဖြူဖြူအပါဝင်ဆယ်တန်းကျောင်းသူ၁၀ယောက်လောက်ကိုညနေခင်းတိုင်းအင်္ဂလိပ်စာသင်ဖြစ်သည်နောက်တော့ကျောင်းသားကျောင်းသူ၁၀ယောက်လောက်ထပ်တိုးလာသည်အိန္ဒိနာချင်းအလဲတန်းကလေးတွေပါသူ့စီကျောင်းလာအကြသည်သူတို့ကတော့မနက်ပိုင်းမှသင်ပေးသည်မူလာနန်းကလေးတွေကိုတော့လက်မခံရဲသည်နဲ့ညင်းလိုက်ရသည်။ကျောင်းသားကျောင်းသူများထံမှကျောင်းလာခရရသလောက်ရသည်။တော်တော့အမိကိုအခုကအချို့တို့ကကိုသူ့အတွက်ချင်လာသည်။လက်ဖိတ်ဖို့ပေါ့။ဒီလိုနဲ့ထောင်မလွတ်ပြီးနှစ်လသုံးလအကြာမှာပဲသူ့မှာအဆက်ဆက်အရာရာနေသားတကျဖြစ်လာတော့သည်။ထိုသုံးလအတွင်းမှာပဲမြောက်အောင်တယောက်အိမ်တော်ကျသွားသည်။အိမ်တော်ရသားကျသွားပြီးမို့သူတို့ဤတော့ခိုကြီးအစီအစဉ်ကိုဖွင့်မပြောတော့ပါ။သူတို့ကိုယ်တိုင်လည်းမြေပေါ်တွင်ကာလတစ်ခုကြာအောင်မိပုံရှိသည်။အမေကတော့ကြည့်လိုက်တိုင်းတပြုံးပြုံးမယ်။သူ့စာပေတိုင်းသူ့ဘေးမှာလာထိုင်ပြီးသူ့မျက်နှာကိုသာပြုံးပြုံးကြီးငေးကြည့်နေသည်။အမေ၊တားဆီအောင်မဖြစ်တာဝမ်းမနေဘူးလား။အိန္ဒိချင်းအမျိုးသမီးတွေကအမေကိုစတော့အမေကမဆိုင်မတော့ဖြစ်တတ်သည်။မနေပါဘူး誒။ခုမှငါသားနဲ့အတူတူနေရတာ။ပျော်တော်ပျော်သေး။ဖြူဖြူမှလည်းသူနဲ့တာမကသူ့အမေ၊သူ့ဦးလေး၊သူ့ဒွေးလေးတို့နဲ့မှရင်းနှီးနေသည်။ကျောင်းဘေးရတန်းအိမ်ကိုလာပြီးစက်စာကျွေးပေးသည်။ကြက်ဥကောက်ပေးသည်။အစာစိမ်းပေရာသုံးမဟုတ်ကစွန်ရဲ့ဆင်းပေးသည်တနေ့အမေကသူ့ကိုပြောလာသည်အမေမျက်နှာမှာအပြုံးတွေနဲ့တာအမေချွေးမှလိုချင်ပြီသူအမေကိုစချင်ရင်နောက်လိုက်သည်အမေကတွေ့ထားလို့လားအင်းဘာလုပ်လဲဖြူဖြူလေးအမေကလည်းဗျာသူရှက်သွားသည်လုံးဝမဖြစ်နိုင်ဘူးလဲစိတ်ထဲကပယ်ချလိုက်သည်အင်းနေမယ်သူ့ဘဝလုံလောက်သွားပါပြီနောက်ထပ်ဘသူသားသမီးကိုမှဒုက္ခမပေးချင်တော့ဤသို့ဖြင့်တနေ့သူ့ထံသို့တန်ကြိုးစာတစ်စောင်ရောက်လာသည်ပေးဖို့သူမှာမန္တလေးစစ်တပ်ကတို့ဗမောက္ခချုပ်ရုံးမှဖြစ်သည်ဗမောက္ခဒေါက်တာထွန်းတေကသူ့ကိုအမြန်ဆုံးလာရောက်တွေ့ဆုံပါရင်စင့်ခေါ်သီးစာဖြစ်သည်သူ့မှာဘာကိုမှမစင်စားနိုင်မန္တလေးသို့အမြန်ပြေးရတော့သည်လန်ကကြီးရောက်တော့မှဆရာကြီးဒေါက်တာထွန်းတေအကြောင်းစဉ်းစားရတော့သည်သူတို့ကြောင့်မန္တလေးစစ်တပ်ကတို့ရင်တတရအံပြီးပုံမှန်အတန်းနဲ့တွေ့ရင်ငါးနှစ်မြောက်ရောက်ရင်စေယုံစင်းရသည်သူတောင်းလျှောက်ဆိုတော့တာဝန်ကျသည်မှာတမားတော်ကြီးဗမောက္ခဆရာဦးထွန်းတေဦးစီးသည်ဖျားနာစွာအမှတ်သုံးတို့နေတိုင်းစတင်တီကျွမ်းခါကြကဆရာကြီးကိုသူတဲ့လာသေးရောမဟုတ်ပါ
ရှာကြီးကចောင်းသူတွေဆိုရင်တမိနဲ့ဦးစားပေးတယ်ရှိသည်။ចောင်းသားတွေဆိုရင်တော့နမ်းမဲပဲမဟုတ်။နွားဟုခေါ်တတ်သည်။ဒါနဲ့ပဲစိတ်ထဲရမကြည်နဲ့။ဒီနေ့သူညာရေချိန်များသွားသည်နဲ့နောက်တစ်နေ့မနက်တွင်တော်တော်လေးနောက်ကျမှဝက်ထဲရောက်သွားသည်။သူဝင်လာသည်နဲ့ဆရာကြီးကလှမ်းဆူတော့သည်။ဟဲ့ကောင်နွားဘာလို့နောက်ကျရတာလဲ။မျက်စားနေလို့ဆရာကြီး။စိတ်ချင်းချင်းနဲ့ပြောမိပြောရပြောရရဆရာကြီးကစိတ်မစိုးသည့်အပြင်တဟားဟားအော်ရတော့သည်။ငါမင်းကိုယ်တော့သဘောကျသွားပြီဟဲ့။အတင်အလျှောက်ရဲရင်ပါပဲလေထိုကလေးကဆရာကြီးမှသူ့ကိုခင်သွားတော့သည်ဆရာကြီးမှအပြောဆိုကြမ်းရှာသည့်တိုင်စိတ်ရင်းဖြူသည်ကျောင်းသားတွေကိုစာနာညတာတတ်သည်အခုသူ့ကိုတန်ကျိုးရိုက်ခေါ်လိုက်သည့်ကိစ္စကိုပဲကြည့်သူ့ဘာမကရုံးကန်းနဲ့ဝင်လိုက်သည်နဲ့ဆရာကြီးကသူ့ကိုပရိသတ်တရားစကားဆိုသည်ဟဲ့ကောင်နော်ကျောင်းပြန်တဲ့တော့ဗျာမပြာနဲ့အမြန်ဆုံးပြန်တဲ့ဖြစ်ပါမလားဆရာကြီးတော်ကြဆရာကြီးကိုထိခိုက်ရင်မဆိုင်ဘူးကဒီလိုရှိရဲ့မင်းထောင်မကြခင်ကဒုတက္ကသိုလ်ကပညာရေးဝန်ကြီးဌာနအောက်မှာမင်းထောင်ကြနေတော့ကျန်းမာရေးဝန်ကြီးဌာနအောက်ရောက်သွားတယ်။ဝန်ကြီးဌာနအပြောင်းလဲမှာမင်းကိုကြောင်းထုတ်ဖို့မိတ်သွားဟန်တူတယ်။အဲ့တော့မင်းကြောင်းပြန်တဲ့တိသွားရင်ရောဆရာကြီး။တိသွားရင်ထွက်ဖို့ကမတိမင်းဆရာဝန်ဖြစ်သွားမှာ။ဒီကြားထဲမှာတော့ငြိမ်ငြိမ်နေပေါ့။သူ့မှာဝမ်းသာရမီလားဝမ်းနေရမီလားမသိတော့အမရီအကိုရီကိုပြောပြတော့အားလုံးကဝမ်းသာကြသည်။ဦးလေးကလည်းတပြုံးပြုံးနဲ့ဝမ်းသာနေသည်။အမေကတော့မျက်နှာညိုညိုဖြင့်စိတ်ပြက်လက်ပြက်ပြောနေသည်။ဒါဖြင့်အမေနဲ့ငါတာခွဲရအောင်မှာပေါ့တို့တိုင်းသူစိတ်တက်ကတော့ပြန်မတက်ဖြစ်ပါဆရာဝန်ဖြစ်ဖို့ဇာတာပါမလာခဲ့ဘူးဆိုရလိမ့်မည်တည်းသူတက်ကတော့ပြန်မရောက်တောနဲ့တောင်တို့ရောက်သွားသည်